တိန်းနီမျိုးသိန်းတိုက်ပွဲမှာ People Liberation Army PLA တပ်ဖွဲ့ဝင်12ဦးထိကြာဆုံးခဲ့တိန်းနီတိုက်ပွဲအာဇာနည်များအဖြစ် People Liberation Army ကမှတ်တမ်းတင်ဂုဏ်ပြုရှမ်းပြည်နယ်မြောက်ပိုင်း2029စစ်စင်ရေးရဲ့တိန်းနီမျိုးသိန်းတိုက်ပွဲအတွင်းတပ်ဖွဲ့ဝင်12ဦးကြာဆုံးခဲ့ပြီး၎င်းတို့ကိုတိန်းနီတိုက်ပွဲအာဇာနည်များအဖြစ်မှတ်တမ်းတင်ဂုဏ်ပြုကြောင်းပြည်သူလွတ်မြောက်ရေးတပ်မတော် PLA ကထုတ်ပြန်ပါတယ်2024ခုနှစ်ဇန်နဝါရီလ9ရက်နေ့ကတိန်းနီမျိုးသိန်းတိုက်ပွဲမှာ People Liberation Army မှရဲဘော်တခွာရဲဘော်ဇနကရဲဘော်ကြည်ကြည်ရဲဘော်ဒုက္ခရဲဘော်မိုးအောင်ရဲဘော်ကောင်းကင်ရဲဘော်သူရရဲဘော်ဝတ်သိန်းရဲဘော်စိန်လွင်ရဲဘော်ဝါဤရဲဘော်ကြာလီရဲဘော်အောင်ဆန်းတို့ဟာအာဇာနည်ပြည်သားစွာရဲရဲရင်ရင်တိုက်ပွဲဝင်ရင်အသက်ဆုံးကြိုးပမ်းခဲ့ကြအောင်ထိုတိုက်ပွဲအတွင်းဂုံရောင်ပြောင်ပြောက်စွာကြာဆုံးခဲ့တဲ့အာဇာနည်ရဲဘော်များကိုပြည်သူလွမြောက်ရေးတပ်မတော်ရဲ့တိန်းနီတိုက်ပွဲအာဇာနည်များအဖြစ်အလေးအနက်မှတ်တမ်းတင်ဂုဏ်ပြုကြောင်းဖော်ပြထားပါတယ်တိန်းနီတိုက်ပွဲအောင်မြင်မှုများဟာရဲဘော်များရဲ့စောစောတမန်အသက်စွန့်ဆောင်ရွက်ခဲ့သည့်အတွက်ရရှိခဲ့ခြင်းဖြစ်ပြီးနောက်ဆုံးထွက်သည်တည်းရဲရင်စွာတိုက်ပွဲဝင်ခဲ့တဲ့ရဲဘော်တို့ရဲ့စံပြအာဇာနည်စိတ်ဓာတ်ကိုဆက်လက်ကင်ဆွဲကာပြည်သူဒီမိုကရေစီလက်နက်ကင်တော်လှန်ရေးကိုဆုံးခန်းတိုင်ဆင်နွှဲသွားမည်ဖြစ်ကြောင်းတန်ိတ်ထံပြုတ်အပ်ပါတယ်လို့ People Liberation Army ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်PLA ဟာညီနောင်မဟာမိတ်သုံးဘက်ကဥဆောင်တဲ့2029စစ်စင်ရေးမှာအခြားသောတော်လှန်ရေးတပ်ဖွဲ့များနဲ့အတူပါဝင်တိုက်ခိုက်ခဲ့ပါတယ်။ဒိန်နီမျိုးသိန်းတိုက်ပွဲမှာစစ်ကောင်စီရဲ့အခိုင်အမာတပ်စခန်းစကခ16မှာတန်ကြကဟောက်ဝဲစာပွိုင်းဖိုက်စက်တနက်နဲ့လက်နက်တိုက်ရှိလက်နက်များစွာရရှိခဲ့ရလို့မြောက်ပိုင်းမဟာမိတ်သုံးဘက်နဲ့ PLA ကထုတ်ပြန်ထားခဲ့ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်း2029စစ်စင်ရေးအတွင်းဒိန်းနီမျိုးသိန်းတိုက်ပွဲမှာကြာဆုံးခဲ့ရတဲ့ People Liberation Army PLA မှရဲဘော်12ဦးတို့ဟာအလေးအနီပြုမှတ်တမ်းတင်လိုက်ရပါတယ်။ရဲဘော်တို့ရဲ့စွန့်လွတ်နှင်နာခံပေးဆက်မှုတို့ဟာကျွန်တော်တို့အားလုံးနဲ့အတူဒီຫນွေဦးတော်လှန်ရေးတမိုင်းကဘယ်တော့မှမေ့သွားလိမ့်မည်မဟုတ်ပါ။ရဲဘော်တို့ကောင်းရာသူကတိဒါပါစေမြန်မာနိုင်ငံရဲ့မှာဖက်ဒရယ်ဒီမိုကရေစီနိုင်ငံပေါ်ထွန်းလာရတဲ့အတွက်အဖိနှိတ်ခံပြည်သူနဲ့အတူတရားတဲ့ဘက်ကနေလက်နက်ကိုင်တပ်ဖွဲ့ဝင်တွေကြားတယ်ပြည်သူကာကွယ်ရေးဘော်များအတွက်ထောက်ဖို့ပြည်သူများအနေနဲ့ရရနေရာကနေအမြဲမပြတ်ပါဝင်ကလစ်နေကြဖို့ကိုလည်းစပုတ် PDF ရဲ့မြန်မာကတိုက်တွန်းလိုက်ရပါတယ်အရေးရောပုံအောင်ရမည်